အားလုံးပဲမင်္ဂလာပါကျွန်တော်ကတော့သူရိနေဆိုပဲဖြစ်ပါတယ်ကဲဒီကနေ့မှာတော့ကျွန်တော် channel ကချက်ပရိသတ်ကြီးတို့ကိုအသက်ငယ်ငယ်ရွယ်ရွယ်နဲ့အရန်ကိုချက်ဖို့ကောင်းတဲ့ကျွန်တော်အကြိုက်ဆုံးဂျပန်ဖောင်နိုင်မင်းသမီး၁၀ယောက်ရဲ့အကြောင်းပြန်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notify ring လေးမှတ်နေရသေးရင်တော့နှိပ်ပေးကြပါဦးနော်နံပါတ်10ကာဆူမီစူကီနိုကာဆူမီစူကီနိုကိုတော့2002ခုနှစ်ဖေဖော်ဝါရီလ26ရက်နေ့မှာမွေးဖွားခဲ့ပြီးတော့သူ့ရဲ့အသက်ကတော့19နှစ်ရှိပြီဖြစ်တာမို့တော်တော်လေးကိုငယ်တဲ့ဖောင်တိုင်မင်းသမီးလေးလို့ပြောရမှာပါဆွဲဆောင်မှုရှိတဲ့မျက်လုံးဝမ်းဝမ်းလေးတွေကိုပိုင်ဆိုင်ထားပြီးတော့တည်သက်လှပတဲ့နှာခမ်းပပလေးနဲ့ချစ်စရာကောင်းနေသူလေးပဲဖြစ်ပါတယ်သူ့ရဲ့ခန္ဓာကိုယ်အရွယ်စားတွေကရှင်96ခါ59တင်84ရှိပါတယ်။အရိုင်မြင့်ကတော့151စင်တီမီတာရှိပြီးတော့မှဂျပန်နိုင်ငံသူလေးတစ်ယောက်ပဲဖြစ်ပါတယ်ဗျာ။နံပါတ်9အကူယာယာမာဆာကီ အကူယာယာမာဆာကီကိုတော့2009ခုနှစ်ဇန်နဝါရီလ2ရက်နေ့မှာမွေးဖွားခဲ့တာမို့လို့အသက်20အရွယ်ကိုရောက်နေပြီဖြစ်ပါတယ်။သူ့ရဲ့ခန္ဓာကိုယ်အရွယ်စားတွေကယင်85ခါ60တင်88ရှိပြီးတော့မှအရိုင်မြင့်ကတော့162စင်တီမီတာရှိပါတယ်ချစ်စမြေလေးကိုအမြဲချထားတက်ပြီးတော့မှချစ်စပွဲမျက်နှာပေါက်လေးကိုပိုင်ဆိုင်ထားသူဖြစ်ပါတယ်သူမကလည်းဂျပန်နိုင်ငံသူလေးပါပဲနံပါတ်10ဟီမီရီအာဆာတာဟီမီရီအာဆာတာကတော့2009ခုနှစ်မတ်လ29ရက်နေ့မှာမွေးဖွားခဲ့ပါတယ်သူဟာလည်းပဲအသက်19နှစ်ပဲရှိပါသေးတယ်သူရဲ့ခန္ဓာကိုယ်ရဲ့စားတွေကယင်84ခါ56တင်81ရှိပြီးတော့မှအရက်အမြင့်149စင်တီမီတာပဲရှိပါတယ်အရက်ပုပ်ပုလေးနဲ့မျက်လုံးဝမ်းဝမ်းလေးတွေကိုပိုင်ဆိုင်ထားပြီးတော့သူ့ရဲ့မျက်လုံးလေးတွေရဲ့အယောင်ကတော့မိခိုးရောင်လေးတွေတန်းနေတာမို့လို့တော်တော်ကိုထူးထူးခြားခြားလှပတဲ့ရုပ်ရည်ရှိတဲ့သူပါသူဟာလည်းပဲဂျပန်နိုင်ငံသူလေးပဲဖြစ်ပါတယ်နံပါတ်9အာမီရာအာမစုကာအာမီရာအာမစုကာကိုတော့2009ခုနှစ်ဩဂုတ်လ3ရက်နေ့မှာမွေးဖွားခဲ့တာမို့သူဟာလည်းပဲငယ်ရွယ်နှုတ်ပြတဲ့အသက်19နှစ်အရွယ်ဖောင်တိုင်မင်းသမီးလေးပါပဲယင်84ခါ53တင်80အရွယ်အစားရှိပြီးတော့အရက်မြင့်ကတော့154စင်တီမီတာရှိပါတယ်သူပြောလိုက်တိုင်းကွေးညွတ်သွားတဲ့နှာခမ်းလေးတွေကသူ့ရဲ့ချစ်စရာကောင်းနေမှုကိုပုံဖော်ထားပြီးတော့ကြီးမားလုံးဝင်းနေတဲ့မျက်ဝန်းနဲ့နဲ့လေးတွေကလည်းသူ့ရဲ့အလှကိုထင်ဟပ်နေစေပါတယ်။သူကလည်းဂျပန်နိုင်ငံသူလေးပါပဲ။နံပါတ်6စုကာဆာအိုအီစုကာဆာအိုအီကတော့1990ဩဂုတ်လ14ရက်နေ့မှာမွေးဖွားခဲ့တဲ့သူမို့လို့အသက်32နှစ်အရွယ်ကိုရောက်ရှိလို့နေပါပြီ။အရိုင်မြင့်163စင်တီမီတာရှိပြီးတော့ခန္ဓာကိုယ်အတိုင်းအတာတွေအနေနဲ့ယင်88ခါ58နဲ့တင်86အရွယ်အစားရှိတဲ့သူဖြစ်ပါတယ်။မေးစစ်ချုံချုံလေးတွေကိုပိုင်ဆိုင်ထားပြီးတော့သူမရဲ့မျက်လုံးတွေကအထိပ္ပယ်ဖော်ရခဲ့တဲ့မေးခွန်းတစ်ခုကိုဖြေနေရတယ်လို့ခံစားရမှာဖြစ်ပါတယ်။အသက်ကြီးပေမဲ့လည်းငယ်ရွယ်လှပနေတုန်းဖြစ်ပြီးတော့ဂျပန်နိုင်ငံသူလေးတစ်ယောက်ပဲဖြစ်ပါတယ်ဗျာ။နံပါတ်5ဆာရာကာအိုတိုရှိရိုဆာရာကာအိုတိုရှိရိုကတော့2009ခုနှစ်ဖေဖော်ဝါရီလ3ရက်နေ့မှာမွေးဖွားခဲ့ပြီးတော့အသက်20အရွယ်ဖောင်တိုင်မင်းသမီးလေးတစ်ယောက်ပဲဖြစ်ပါတယ်။ယင်85ခါ58တင်86ရှိပြီးတော့အရိုင်မြင့်ကတော့169စင်တီမီတာရှိတဲ့သူဖြစ်ပါတယ်။ကိုယ်ပတ်ရုပ်လေးတစ်ယောက်လိုပြုံးတလူလိုမဲတလူလိုမျက်နှာပေါက်လေးကသူ့ရဲ့အသက်ပဲဖြစ်ပါတယ်။သူကလေဂျပန်နိုင်ငံသူလေးပါပဲ။နံပါတ်4ယူဆူရှိရာခါဝါယူဆူရှိရာခါဝါကတော့2001ခုနှစ်ဇူလိုင်လ6ရက်နေ့မှာမွေးဖွားခဲ့တဲ့ဂျပန်ဖောင်တိုင်မင်းသမီးလေးပါပဲယင်82ခါ59တင်82ရှိပြီးတော့အရိုင်မြင့်ကတော့148စင်တီမီတာရှိတဲ့သူဖြစ်ပါတယ်တနားစပွဲမျက်နှာလေးနဲ့သေးသွယ်နေတဲ့နှာခေါင်းလေးကိုပိုင်ဆိုင်ထားပြီးတော့သူ့ရဲ့မျက်လုံးလေးတွေကတော့ကြောင်မှလေးတစ်ကောင်လိုဖြစ်လို့နေပါတယ်သူကလေဂျပန်နိုင်ငံသူလေးပါပဲဗျ
Namato, Nene Yuari. Nene Yuari Goro, Natong Takuni, Ogola Nasa Goya Nema, Mwipwake Bari. Tajomulu, Tuya Atakaro, Nasen Shibari. Atan Nase Shibi Meli, the Gay Kalimina Line, Sutong Kongate Tuliva. Nokali Susu Tata Biro, the Kuku Alumachani, the Ninabi Ligali, by Saint Lu Tabati. Tugali, Japan and the Lady of Babi. Namene Sora Minamino Sora Minamino wa Natok Takune Sulainla Satoya Nema Mwipa Kebari Dajo Tugale Newe Nupure Atat Nase Ewe Poundai Minimili Babe Jin Shisali Ka Chausi Din Shisajo Kanago Yesa Shibiro Eyamingaro Teya Chauseti Centimida Shide Duba Detu Remina Line Lone and Nakaulia Upon no camp of Paligo, Paulins or Ponyon Tari, a pure and lap by Shin Lipi Piro, Tugale, Japan and Dulibari. Namete, Riga Ono, Gay Aku Nazo, Riga Ono Sure, Natong Nakune, Sanawa Ilan Nasakuya Pa, Pounda, Minimiline, No Salacha Maribia. Do ye, Chindaria, Chesette Shibiro, Kangas and Nene, Tinches and Nishide, Kanago, USA Shidua. အရင်မြင်ကတော့148 cm ရှိပြီးတော့ပူပူကိတ်ကိတ်ဟပ်ပန်လေးကချစ်ဖို့တမျိုးကောင်းနေတယ်လို့နှာခမ်းနဲ့မေယိုလေးကလည်းချစ်စပွဲမျိုးဝန်းလေးတွေကိုပုံဖော်လို့နေပါတယ်။သူကလည်းဂျပန်နိုင်ငံသူလေးပါပဲဗျ။